မြန်မာနိုင်ငံမှာဆေးအနာသိမ်းပြီးနောက်ပိုင်းဖြစ်ပေါ်လာတဲ့အခြေအနေတွေကြောင့်ထိုင်းနိုင်ငံဘက်ကပြောင်းရွှေ့လာပြီးဆေးကြောက်ဝိရောင်းတဲ့ဆိုင်တစ်ခုမှာအလုံးလုံးကိုင်နေတဲ့မြန်မာလူငယ်အမျိုးသမီးတစ်ယောက်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ထိုင်းနိုင်ငံဘက်ကတရားမဝင်လမ်းကြောင်းကနေဝင်ရောက်လာခဲ့ပြီးဒီဘက်မှာနေထိုင်ရည်တည်နိုင်ဖို့လူငယ်တစ်ယောက်အနေနဲ့ဘယ်လိုမျိုးရုန်းကန်လှုပ်ရှားခဲ့ရသလဲဆိုတာကိုတော့ဆက်လက်ကြည့်ရှုလိုက်ရအောင်ပါရှင်။ညီမနဲ့မပဲမြင့်မြတ်နေပါရှင့်ညီမကိုအသက်က26ပါရှင့်ထိုင်းရောက်တာတော့တနစ်ကျော်ရှိရိုင်းတနစ်နဲ့3လလောက်ရှိရိုင်းရှင့်ចောင်းကတက်တယ်ဆယ်တန်းကြတော့ចောင်းဆက်မတက်တော့ဘူးចောင်းဆက်မတက်တော့ဝင်ကိုရိုင်းစီပွားရေးလုပ်တယ်ပေါ့နော်ကိုပိုင်စီပွားရေး beauty salon ပေါ့နော်အဲစပယ်ညက်ဆိုင်ဖွင့်နေမှာဟုတ်စပယ်ညက်ဆိုင်ဖွင့်နေပြီးမိသားစုကကြတော့လေဒီမှာ9ယောက်ရှိရပေါ့နော်အမ်ပပေမေအကိုအမရေနည်းနည်းတူတူပျော်ပျော်ရွှင်ရွှင်နေတယ်။အမ်ဘိုးကတော့အဆင်ပြေတယ်ပေါ့နော်။လိုလေသေးမရှိပပေမေတော့အကုန်လုံးထောက်ပံ့ပေးတယ်။အမ်ပြီးလို့ရှိရင်ကိုလည်းကိုပိုင်လုံနေဆိုအရန်အဆင်ပြေတယ်။ပြီးဒီမှာအလောက်ကလည်း online shop ပါတမီတွဲလုပ်တယ်ပေါ့နော်။ online shop လည်းလုပ်ခဲ့တယ်ဆိုတော့အရန်အဆင်ပြေခဲ့တယ်။ကိုတော့အရန်ပျော်တယ်ပေါ့နော်။အဲ့ဒီအချိန်တော့ဩကိုဒီဘိုးကအနာဂတ်တော့ကိုဒီ plan တွေအများကြီးခြားထားတယ်။ကိုဖြစ်ချင်တာကိုရဲ့အိမ်မက်တွေစိတ်ကူးတွေအများကြီးပဲပေါ့နော်။ဒါပေမဲ့ရုတ်တရက်ကြီးအားနိုင်တင်လိုက်တဲ့ချိန်မှာတမီးတို့ရဲ့အိမ်မက်တွေရောစိတ်ကူးတွေရောပြီးရင်စီးပွားရေးရောအကုန်လုံးတစားစီမနော်ထိခိုက်ခဲ့တာပေါ့အဲအကြောင်းမလို့ပဲဒီဖက်ကိုပေါ့နော်ထိုင်းကိုရောက်လာတာတမီးတို့အမကြီးကလည်းအကုန်လုံး CDL လောက်ခဲ့ကြတော့ passport လောက်လောက်အဆင်မပြေဘူးအဆင်မပြေတော့တမီးတို့ဒီပေါ့နော်အောက်လန်းလို့ပြောမှာပေါ့နော်ခိုးလန်းနေဝင်လို့ရမှာအဲဆိုတော့အဲခိုးလန်းနေပဲဝင်ခဲ့တယ်ဝင်ခဲ့တော့အရင်ခက်ခဲခဲ့တယ်မမပြန်စင်းစားလို့ရှင်အဲ့ဒုက္ခကြီးကိုလေဒီလားရင်နာတယ်ကွာဒီလားလာရတော့သွားတော့အဲ့အော်အဲ့တာချီလေးတရားဆင်ပြေတယ်ပေါ့နော်ကိုဒီလေနဲ့အေးစေးကြကြပေါ့ပေါ့သွားလို့ရအဲ့တာချီလေးကနေခြိုင်းမလာဘူးတော့ကိုဆိုင်ငယ်စီးရတယ်ကားစီးရတယ်လေစီးရတယ်လမ်းလျှောက်ရတယ်လမ်းလျှောက်ရတာကိုလေတောင်နေကိုလေပနှလုံးတော့ဖြတ်ခဲ့ရလဲမသိသီးလားအစာလဲတနေကောင်မစားရအောင်လမ်းနေလျှောက်သူမဖြစ်ချင်တော့ကလေးသူတွေသူမရောပါတော့သူကညီမကြီးဆူလာကြတာကွာညီမဆူလာကြတော့ညီမသုံးဝန်ခွဲက3သုံးဝန်ခွဲက3ယောက်ကလေးလေးက3ယောက်ပေါ့နော်ကလေးကိုတယောက်တစ်ခုစီအာတယောက်တစ်ဖက်စီပွေပြီးတော့လာကြတာကလေးက3နှစ်တယောက်ပါတယ်6နှစ်တယောက်ပါတယ်9နှစ်တယောက်ပါတယ်ပေါ့နော်အဲ့လိုမသိမရကလေးတွေပါတော့ကြတော့ကလေးတွေကိုလာတစ်ဖက်ကိုရီအဝတ်အိတ်ကြီးကတစ်ဖက်ပေါ့နော်လမ်းလျှောက်ရတာနိုင်ပေါင်းများစွာ၄-၅နိုင်လောက်ထိကြာအဲ့ဒီ၁၂နိုင်လောက်ကလေးကတွားတာည၅နိုင်၆နိုင်မှပဲတီမီတို့ဒီမဲဆိုင်ကိုရောက်တာမဲဆိုင်နေပြီးတော့မဲဆိုင်မှာတညအိတ်ရတယ်အဲလူတွေများကြီးပဲအိတ်တသေးလေးတွေမှလူတွေများကြီးအကုန်လုံးတိုးအိတ်ပေါ့နော်အဲ့မှာအော်မဲဆိုင်ကတော့စိတ်ချသွားပြီကွာကားတန်ဆိုင်အော်ငါတို့ရောက်တော့မှဆိုရယ်စိတ်နဲ့မျောလင်းချက်လေးနဲ့ပေါ့နော်လမ်းအတင်းနဲ့ဆက်လျှောက်တယ်ပေါ့နော်အရင်ခက်ခဲခဲအရင်လဲပင်ပန်းခဲ့တယ်အမေအမေရှောငါတို့အဆင်ပြေသွားမှာဆိုတဲ့စိတ်နဲ့လာအဲ့ဒီမဲဆိုင်နေပြီးတော့ပြန်လာတော့ဒီချင်းမှန်ရောက်ဖို့အတွက်ကိုလေတနေကုန်ကားစီးရတယ်ကားစီးရတာလဲဘောနော်ဒီကားတသေးလေးကိုကွာလူစနေရတော့ပြုတ်သိပ်ပြီးတော့စီးရတာ 4V ကားလေးကိုဟာအသက်ရှူပေါက်တာမရှိဘူးတစ်ဆင့်အဲ့တစ်ဆင့်လာတော့တန်းတယ်ဒီလောက်ပဲဟုတ်တယ်အဲ့လောက်ပဲဟောအဲ့လိုပဲဟုတ်တယ်တစ်ဆင့်လာတော့ခေါင်းပြောက်တော့ဟုတ်ပြီဟုတ်ပြီအဲ့ဒီဆင့်လာတော့အခုလောက်လက်ရှိလောက်နေအလောက်ကတော့ဒီရက်ကူရေးလောက်တဲ့ကိုအားတဲ့ချိန်ရဲ့ပြီးလို့ရှိရင်အခုညပိုင်းပေါ့နော်တမီးတို့ဝီဆိုင်တမီးတို့ညီမတို့ပြောမယ်ဆိုဆေးချောက်ဆိုင်ပေါ့အဲ့မှာလောက်လောက်နေပါရှင့်မာသိတမီးတယောက်ဆောင်ဖြစ်သွားတာကအေးဘာလို့လို့လဲဇက်လန်တို့မှာအမူပေါ့အေးချင်းမန် group မှာပေါ့လူရှားတဲ့ချိန်မှာကိုကလည်းမွေးကလေးကနေတော့အမှုပညာဝါဒနာပါတယ်တယောက်ဆောင်လည်းအရင်ဖြစ်ချင်တာပေါ့နော်အရင်ဖြစ်ချင်တဲ့နာမည်ကြီးတာမကြီးတာကိုကတယောက်ဆောင်ချင်တာအော်ငါတယောက်ဆောင်ကြည့်ချင်တယ်ဗောအဲ့ဒီငါဘယ်လောက်ထိငါလုံနိုင်လဲဆိုတဲ့စိတ်လေးတော့ရှိတယ်အဲ့ဒါနဲ့အမလူခေါ်တဲ့အချိန်မှာကိုရီဗောအင်တာဗျူးသွားဖြည့်တယ်လူသစ်သွားချစ်သွားပြောတဲ့အချိန်မှာအော်အဆင်ပြေသွားတယ်အဲ့ဒါနဲ့ရိုက်ကူရေးကိုရိုက်ဖြစ်ကြတယ်ခိုင်တာတော်တော်လေးကြီးတယ်ဒီမှာခြေထောက်နဲ့တော့ကြီးနေပြီစ
ကိုရထိုင်စကားလည်းမသက်ဘူးပင်ကိုရီဒီမှာနေဖို့အတွက်ဆိုလို့ရှင်ပတ်စပို့ရှိရမယ်အလုပ်တမဆိုလည်းအလုပ်တမကက်ရှိရမယ်ပေါ့နော်ကျောင်းနောက်ဆိုကျောင်းနောက်ကက်ရှိရမယ်ကိုရီမှာဘာမှမရှိဘူးလေနော်ဘာမှလည်းမရှိဘူးထိုင်းစကားလည်းမတတ်ဘူးတော်ရီရဲ့တမီးရဲ့အတော်ကဒီမှာနေခံရှိလို့အတော်နာမှာနေတယ်ဒေါ်နာအတော်ရောအလုပ်ရှာပေးရချိန်မှာဒီမို့ဟိုတယ်တစ်ခုမှာအမ်ဟိုတယ်ပေါ့နော်ဟိုတယ်မှာအလုပ်ရတယ်အဲ့ဟိုတယ်မှာလည်းဘယ်လိုပြောကိုရီဘာမှမရှိတော့ဈေးရမ်းနေတယ်စင်းရနေတော့ကိုရမလုံနိုင်ဘူးအရင်လည်းပင်မန်းတာပေါ့နော်ဟိုအရင်ပင်မန်းတော့ပြီးရင်ကိုရလည်းပထမအောင်ဆုံးလူများလို့ကိုလူများဝန်ထမ်းဆိုတဲ့အလုပ်လူများနိုင်ငံမှာလာပြီးတော့ခြေချရတဲ့အချိန်မှာအရင်ခက်ခဲတယ်ကိုကမလုံနိုင်ဘူးအမလုံနိုင်တော့အလုပ်ထွက်လိုက်တယ်အလုပ်ထွက်ပြီးနောက်တစ်ခုရှာတယ်အနောက်တစ်ခုရှာလဲဟိုတမို့တက်ကရိုဝင်းနေပေါ့နော်တက်ကရိုဝင်းနေမှာတန့်ရှင်လောက်ရတယ်တန့်ရှင်လောက်ရတယ်ဟိုလူများတွေကြောင်းဆောင်နေဆိုလို့ရှိရင်အဲကိုရတန့်ရှင်လုတ်ပေးရတယ်အဲအဲ့လိုမျိုးနဲ့ပဲထွက်ပြီးတော့အခုသမီးလက်ရှိလုတ်နေတဲ့ဝီဆိုင်ပေါ့နော်ရောက်လာတယ်ဝီဆိုင်ကတော့တော်တော်လေးစိတ်ချမ်းသာပါတယ်အခုသမီးတစ်ယောက်အရင်တဘောကောင်းနေပေါ့နော်အေးဒီထိုင်းနိုင်ငံမှာသမီးအလုတ်ကခုနှစ်ခုလောက်ရှိပါတယ်သမီးပြောင်းနေတယ်မှာဒီတတိယတော့တော်လေးကိုပေါ့နော်လူသားချင်းစာနာတယ်အလုတ်သမားပေါ့လဲခေါင်းမဖြတ်တာမရှိဘူးဟိုသူတို့ရဲ့တာတမီးအရင်လို့ဂယူဆိုင်တယ်ဆောင်းလျှောက်တယ်အဲ့ဒီအတွက်လဲအဲ့ဒီအတွက်နဲ့လဲကိုတော်လေးကိုပျော်ရတယ်ပေါ့နော်ကွာအလုတ်သားဖို့အစင်တက်ပြနေပေါ့နော်အခုအလုတ်က6နာရီနေပြီးတော့မနေ့2နာရီအထိလောက်လောက်ရတယ်တရက်ကို8နာရီပေါ့လောက်ဝနာကအခုတလခွဲလောက်ရှိတိုင်းအရင်နဲ့စင်ပြေတယ်အလုတ်မှာကြတော့အခက်ခဲဆိုတော့မရှိဘူးဒါပေမဲ့ဘေးပတ်ဝန်းကျင်ကလူတွေရဲ့ပေါ့နော်အမြင်နေနဲ့ကိုတွေကိုဒီလိုမျိုးဥစားထားတော့ပြင်မလားမိန်းကလေးတွေကိုဘယ်လိုမှအထင်သေးတယ်ပေါ့နော်အထင်သေးတာရဲ့ပြီးလို့ရှင်သူတို့စိတ်နဲ့နိုင်ပြီးတော့ရရမလားပေါ့နော်အိမ်ဘလိုပေါ့နောက်ရက်တာပေါ့နော်လိမ်မိုင်းဆိုင်နောက်ရက်မှုတွေလည်းလုပ်ချင်ကြတယ်အမေပေါ့ဟိုကိုနိုင်လို့အပြင်မှာကိုထိလိုက်ရမလုပ်ပြင်မဲ့ပေါ့နော်လိုင်းမှာအမေစကားရင်းလာပြောတာလို့လာပြီးတော့အမေပေါ့ဟိုကို့အထင်သေးတဲ့ပြောဆိုပြီးလုပ်တာပေါ့ပါကစားရတယ်ဘာလို့ညလာလဲဘာနိုင်ငံခြားနိုင်ငံရံများတော့ဒီသူတို့เนี่ยဘောနော်ကိုရီဒီရဲ့ရောင်းတဲ့ဆိုင်ရဲ့ data လိုက်ကိုရောဝတ်စားစီရတယ်အရင်စင်ပြေဘောနော်နိုင်ငံခြားနိုင်ငံစကားပြောတာအထိုင်းနေတဲ့ရောင်းအစင်ပြေတယ်ဟိုကိုရီမထင်းမဲ့မြင်တာမလုပ်ဘူးဘောနော်ထက်တာကိုရီမြန်မာရှင်းရှင်းပဲကိုရီမထင်းမဲ့မြင်တော့တယ်ပြီးဘောနော်ဒီလိုမျိုးဝတ်စားကြောင်းဘောသူတို့အသွေးနဲ့သူတို့ရဲ့စိတ်နဲ့တိုင်းပြီးတော့သူတို့သွေးရှင်တဲ့ဘက်ကိုသွေးကြတာတော့မများရှိအဝတ်ချောစက်ကတပိနာကျမရောဝယ်ပေးတော့မယ်။အဝတ်ချောစက်ရှင်တော့စင်ပြေ။မီးရောသိချာလားလားမီးရောလားလားအဝတ်ချောစက်ဝယ်ရတယ်။မီးရောလား။မီးရောအစစအရအေးဘတ်လည်းရပါပြီ။ဒီမို့ passport လည်းရသွားပြီပေါ့နော်။အလုပ်လုပ်ဖို့တက်ဝတ်ပါမယ်အကုန်လုံးပေါ့နော်။ဘယ်ညာတသားကိုကိုစိတ်ချလုံးချုံသွားပြီပေါ့နော်။အဲ့ဒီအထောက်ခံနဲ့ကိုယ့်စီမှာရှိထားရှိတဲ့နဲ့အရာအားလုံးပြည့်စုံသွားပြီဆိုတော့ကိုတက်တော့စိတ်ချသွားပြီ။ဒါပေမဲ့အိမ်နဲ့စကားပြောလိုက်လို့ရှင်အရန်မွန်ကျက်ရတယ်။ဘာလို့လဲဆိုတော့မမေတို့အခုကိုရီရှမ်းပြည်မှာကြာတိုက်ပွဲတွေလည်းစတိုက်ဖြစ်နေတယ်။ကိုယ်တော်ဆိုအရင်ပြင်းတဲ့အချိန်မှာတော့မလဲ။ဩငါဘယ်လိုလုပ်ရမလဲပေါ့နော်။ချစ်ချင်းမဲ့အိမ်ကိုပြန်ပြီးတော့ပဲအမေတို့နဲ့သွားနေရမလား။အမေတို့ပဲချစ်ချင်းပေါ့နော်။တခါတည်းကိုရီနဲ့လာနေဖို့ခေါ်ထားရမလားပေါ့နော်။အတွေးတွေအရင်နဲ့မများတော့ဟဲ့တတော်လေးကိုအရင်နဲ့မုန်းကျက်ရတယ်ပေါ့နော်။ဩစဉ်းစားလိုက်တာတော့နိုင်ငံရေးမကောင်းမချင်တော့ပြန်မာတော့မဟုတ်ဘူး။ဒါပေမဲ့အမေတို့ဒီကိုခေါ်ခဲ့ဖို့ပဲ
တွေးဖြစ်ဖို့များတယ်တခါကျရင်လွတ်မြောက်စေချင်တယ်လူများနိုင်ငံလာနေတော့လေပို့ပြီးတော့ကိုယ့်ရမြန်မာနိုင်ငံကဘယ်လောက်တိဘောနော်မုန်းချက်ပြီးတော့ဘယ်လောက်တိမလုံခြုံပြီးတော့ဘယ်လောက်တိကိုစိတ်ပြတ်ဖို့ကောင်းလဲဆိုတာပို့တိရတယ်ပေါ့နော်ဖုန်းဆက်လို့ရှင်မမေပြသမီးရလွမ်းလိုက်တာသမီးကိုလေပေါ့နော်တကုံလောကလွမ်းနေကြတယ်ပေါ့နော်အဲ့လိုပြောရရင်အိမ်ပြန်ခြင်းတယ်ပါလို့တခါကြိုင်ဒီမှာလည်းရခက်ခဲ့လीเนาะကိုတယောက်တည်းပဲတီးခံရတယ်ကိုတယောက်တည်းပဲစူးစားရတယ်ကိုတယောက်တည်းရုံးခံရတဲ့အချိန်မှာခိုင်မေတို့ဖုန်းမဆက်ဘူးဆိုတာလေမပြောပြချင်ဘူးလीเนาะသူကလေဟိုမှာသူတို့အပူနဲ့သူတို့တိုက်ပွဲနေနဲ့စီးပွားရေးနေသူတို့စိတ်ပူပန်နေအမြကိုရဲ့အပူတွေထပ်မပေးချင်ဘူးတော့တော့အခုဝမ်းနေတယ်ပြလိုက်တယ်ပြလိုက်တယ်နော်ကိုဖိုင်နဲ့ဆိုပြီးကတော့မအားလို့ပြောတာညောင်းနေကြတယ်ပြောရလားပိတ်တဲ့ညောင်းနေပြီအခုဘက်လူငယ်အတန်အစီအစဉ်ကတော့ဒီလောက်ပါပဲလူငယ်ရဲ့အကြောင်းလူငယ်ရဲ့အတန်တွေကိုထင်ဟပြသနေရုပ်တန်အစီအစဉ်တွေကိုလူငယ်အတန်ကနေစဉ်ဆက်မပြတ်ထုတ်လင့်တင်ဆက်ပေးနေပါတယ်အပတ်စဉ်လူငယ်အတန်အစီအစဉ်သစ်တွေကို DVV TV မှာတောက်ကြနေတိုင်းတင်ဆက်ပေးနေသလို DVV UY Facebook စာမျက်နှာမှာလည်းရှုစားနိုင်ပါတယ်ကျမတို့ဖူအီအီနွယ်ပါအားလုံးပဲနောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြမယ်နော်Thank you.